မင်္ဂလာပါခင်ဗျာကျွန်တော်နာမည်နိုင်လင်းထောင်းပါကျွန်တော်ကဒီနေ့သင်ခန်းစာလေးမှာဆိုရင် Photoshop နဲ့စာရွက်တက်တဲ့နည်းလေးကိုဒီသင်ခန်းစာလေးမှာကျွန်တော်ကလက်တွေ့သင်ပြပေးသွားမှာဖြစ်ပါတယ်ကျွန်တော်တို့ Photoshop နဲ့စာရွက်တွေကိုပြန်ပြီးတော့တက်တဲ့အခါမှာအသုံးပြုတဲ့နည်းလမ်းလေးဖြစ်တဲ့အတွက်အားလုံးအတွက်အရန်ကြိုးရှိမယ်လို့လည်းထင်ပါတယ်အခုလက်ရှိကျွန်တော်တို့ဒီမှာ Photoshop software လေးကျွန်တော်ဖွင့်လိုက်ပါမယ်ဒီထဲမှာကျွန်တော်တို့မတက်တဲ့စာရွက်လေးတစ်ရွက်ကျွန်တော်ဒီဖွင့်လိုက်မယ်ပေါ့နော်အခုဒီထဲကနေပြီးတော့ကျွန်တော်နမူနာအနေနဲ့ဒီစာရွက်လေးကိုကျွန်တော်တို့ဖွင့်လိုက်ပါမယ်အခုဒီလိုမျိုးစာရွက်တွေပေါ့နော်ကျွန်တော်တို့ကဒီကိုကဒီလုပ်ငန်းအတွက်print ထုတ်ပေးရတယ်ဒါမှမဟုတ်ကျွန်တော်တို့ဖိတ်စာရတော့ make design လေးတွေဖွင့်ထားရတယ်ပေါ့နော်ဒီလိုအခါမျိုးမှာကိုယ်လာတဲ့ customer တွေကနေပြီးတော့ဒီစာရွက်လေးတွေကို print ထုတ်ချင်တဲ့အခါမျိုးလေးတွေရှိတယ်အဲ့တော့သူတို့ကနေပြီးတော့ကျွန်တော်တို့ဒီဖုန်းကင်မရာနဲ့ရိုက်လာခဲ့ပြီးတော့မှကိုယ့်ကိုပြန်ပြီး print ထုတ်ခိုင်းတယ်ပေါ့နော်ဒီလိုမျိုး print ထုတ်ခိုင်းတဲ့အခါမှာဆိုရင်သူတို့ရိုက်ထားခဲ့တဲ့မူရင်းစာရွက်ကကျွန်တော်တို့ဒီအယောင်တွေကျွန်တော်တို့ပါနေတာပဲဖြစ်ဖြစ်အစွမ်းအထင်းတွေပါနေတာပဲဖြစ်ဖြစ်ဒါမှမဟုတ်ကျွန်တော်တို့ကင်မရာနဲ့ရိုက်လိုက်တဲ့အခါမှာကင်မရာ resolution ကမကောင်းတဲ့အတွက်စာရွက်ကြီးတွေကကျွန်တော်တို့ဒီမုံဝါးဝါးကြီးတွေဖြစ်နေတာမျိုးတွေကျွန်တော်တို့တော်တော်များများလဲကြုံဘူးလောက်မှာပါဒီလိုမျိုးကျွန်တော်တို့စာရွက်တွေမတန်ဘူးပြန်ပြီးတော့ print ထုတ်ချင်တဲ့အခါမှာဆိုရင်စာရွက်လေးကိုလုံးဝကျွန်တော်တို့ print ထုတ်တဲ့အချိန်မှာဖြစ်ဖြစ်တန်တန်လေးအနေနဲ့ပြန်ပြီးတော့ထုတ်ချင်တဲ့အခါမျိုးမှာဆိုရင်အခုပြပေးမယ်နီလန်လေးအတိုင်းကျွန်တော်တို့လိုက်ပြီးတော့လှုပ်ဆောင်ပေးရမှာဖြစ်ပါတယ်အခုလောလောဆယ်ကျွန်တော်ကဒီပုံလေးကိုနမူနာအနေနဲ့လုပ်ပြပေးပါမယ်ဒီပုံလေးမှာဆိုရင်ကျွန်တော်တို့စာရွက်မှာလုံးဝမတန်ဘူးပေါ့နော်ကျွန်တော်တို့အစွမ်းအထင်းတွေပါနေတယ်ပြီးရင်ကျွန်တော်တို့အယောင်ကာလာတွေလည်းလွဲနေတယ်ပေါ့ဒါကိုကျွန်တော်ကနမူနာအနေနဲ့ဒီပုံလေးကိုလက်ရှိလုပ်ပြပေးမယ်ဒီပုံလေးကကျွန်တော်တို့နမူနာအနေနဲ့online ကနေပြီးတော့ကိုလာတဲ့ customer တွေက Viber နဲ့ပို့ပေးတဲ့ဓာတ်ပုံလေးဒါမှမဟုတ်ကျွန်တော်တို့ Messenger နဲ့ပို့တဲ့စပြားနဲ့ကူးပြီးတော့ထည့်ပေးလိုက်တဲ့ပုံလေးပေါ့နော်ဒါလေးကိုကျွန်တော်တို့က print ထုတ်ပြီးတော့မှသူတို့ကိုပြန်ပြီး print ထုတ်ပေးရမယ်ဒီအတွက်ဒီစာရွက်လေးကိုကျွန်တော်တို့ဒီပြန်ပြီးတော့တန့်ပေးရမှာပေါ့ဒါကိုလက်ရှိအနေထားအရဒီစာရွက်လေးကိုပြန်ပြီးတော့တန့်ပေးဖို့ရအတွက်ဒီပုံလေးကျွန်တော်ခေါ်လိုက်တယ်ခေါ်ပြီးသွားပြီဆိုရင်သူ့ကိုကျွန်တော်တို့ control J နဲ့ဒီပုံကိုကျွန်တော်တို့မူရင်းပုံပွားယူခဲ့လိုက်ပါမယ်။ဘာလို့ကျွန်တော်က control J ကိုနှိပ်ပြီးတော့ပွားယူခဲ့လဲဆိုရင်နောက်ဆုံးကျွန်တော်တို့စာရွက်လေးတန့်ပြီးတဲ့အချိန်မှာမူရင်းပုံနဲ့ကျွန်တော်တို့ပြပြင်ခဲ့တဲ့ပုံလေးနဲ့ကိုနှိုင်းယှဉ်ပြီးတော့ကြည့်ကျင်တဲ့အတွက်ဒီပုံလေးကိုကျွန်တော်ကပွားယူခဲ့လိုက်တာဖြစ်ပါတယ်။အခုဒါဆိုရင်ကျွန်တော်တို့ကပုံလေးကိုပွားယူပြီးသွားပြီပေါ့နော်။ပွားပြီးသွားပြီဆိုရင်ကျွန်တော်တို့နောက်ထပ်ဘာထပ်ပြီးတော့လုပ်မလဲဆိုရင်ဒီပုံကိုကျွန်တော်တို့ကအယောင်ကာလာတွေမမှန်တာကိုပြန်ပြီးတော့ကျွန်တော်တို့အဖြူရောင်အနေနဲ့ပြန်ပြီးတော့ပြင်ပေးရမယ်အဲ့တော့ဘယ်ကနေကျွန်တော်တို့ပြင်လို့ရလဲဆိုရင် keyboard ကနေပြီးတော့ control ရဲ့ Alt ရဲ့ကိုနှိပ်ပြီးတော့ level ဆိုတဲ့ဘောက်လေးကိုကျွန်တော်တို့ခေါ်ပါမယ်ဒီရဲ့ level ဆိုတဲ့ဘောက်လေးကို control နဲ့ Alt နဲ့ကိုနှိပ်ပြီးတော့ကျွန်တော်တို့ keyboard shortcut လေးမခေါ်တတ်ဘူးဆိုရင်လည်းရတယ် image တွေကနေပြီးတော့ adjustment ဆိုတဲ့တဲကနေ level ဆိုတာကိုသွားလို့ရပါတယ်ဒီကနေသွားလဲအတူတူပဲเนาะဒီထက်ကိုရောက်သွားပြီဆိုရင်ကျွန်တော်တို့ဒီမှာပြင်ပေးရမှာဖြစ်ပါတယ်ပြင်လို့ဆိုရင်အခုဒီဘက်မှာကျွန်တော်တို့မှင်ဆုပ်တန်လေးတွေရှိပါတယ်မှင်ဆုပ်တန်ဒီဘက်ကမှင်ဆုပ်တန်လေးနဲ့ကျွန်တော်တို့ဒီမှာမှင်ဆုပ်တန်လေး၃ခုရှိတယ်ပေါ့နော်မှင်ဆုပ်တန်မဲလေးရှိတယ်ဒီဘက်ဆုံးမှာမှင်ဆုပ်တန်အဖြူလေးရှိတယ်ပေါ့အဲ့တော့ကျွန်တော်တို့ကမှတ်ထားရမှာကစာရွက်ကိုအဖြူပုံစံပြောင်းဒီစာရွက်ကိုလုံးဝဖြူစွတ်နေအောင်ပြောင်းကျင်တာဖြစ်တဲ့အတွက်ပထမဆုံးအနေနဲ့ဒီဘက်အဖြူရောင်မှင်ဆုပ်တန်လေးကိုကျွန်တော်တို့ယူလိုက်ပါမယ်ပြီးရင်ကျွန်တော်တို့စာရွက်ထဲမှာလာပြီးတော့မှင်ဆုပ်တန်လေးနဲ့ထောက်ပေးရမယ်အဖြူရောင်မှင်ဆုပ်တန်လေးကိုယူပြီးသွားပြီဆိုရင်စာရွက်ရဲ့ကျွန်တော်တို့အမဲဆုံးနေရာကိုကလစ်တစ်ချက်ထောက်လိုက်ပါမယ်လုံးဝကျွန်တော်တို့အမဲဆုံးနေရာကိုကလစ်တစ်ချက်ထောက်လိုက်မယ်ဒါမှမဟုတ်ကျွန်တော်တို့ဒီကိုပြင်မဲ့ပုံမှာကျွန်တော်တို့ညစ်ပတ်နေတဲ့နေရာပေါ့နော်ကျွန်တော်တို့အစွမ်းအထင်းတွေပါနေတယ်ဆိုရင်လည်းအဲ့ဒီအစွမ်းအထင်းပါနေတဲ့အယောင်ကာလာပေါ်မှာလိုက်ပြီးတော့ကျွန်တော်တို့ထောက်ပေးရမှာဖြစ်ပါတယ်တကယ်လို့စားရောင်အမဲရောင်ပေါ်မှာသွားပြီးတော့ထောက်လိုက်တယ်ဆိုရင်တော့ဒါစားတွေကမမြင်ရတော့ဘူးဖြစ်သွားလိမ့်မယ်နော်အဲ့တော့ကျွန်တော်တို့ကအဲ့ပေါ်မှာမထောက်ဘူးပုံရဲ့ကိုပြင်မဲ့ပုံရဲ့အစွမ်းအထင်းတွေပါနေတဲ့ပုံပေါ်မှာကျွန်တော်တို့သွားပြီးတော့ထောက်ပေးပါမယ်အခုဒီမှာထောက်လိုက်လို့ဆိုရင်စာရွက်လေးကလုံးဝကျွန်တော်တို့ဖြူဖွေးသွားပြီပေါ့နော်ဒါအောင်မှကိုယ်စိတ်တိုင်းကျကျွန်တော်တို့မဖြစ်သေးဘူးဆိုရင်ဒီအောက်မှာကျွန်တော်တို့ပို့ပြီးတော့ဒီထက်ပို့ပြီးတော့စာရွက်ကိုဖွေးတန့်ချင်တာလားကျွန်တော်တို့ဒီမှာ setting လေးတွေထပ်ပြီးတော့အတိုးအလျှော့လုပ်ပြီးတော့ချိန်လို့ရပါသေးတယ်ကိုယ်စိတ်တိုင်းကျဖြစ်သွားပြီဆိုရင်တော့ကျွန်တော်တို့ okay လေးနှိပ်လိုက်ပါမယ်ဒါဆိုရင်ကျွန်တော်တို့ပထမတစ်ဆက်အနေနဲ့ကျွန်တော်တို့အယောင်ကာလာတွေပါနေတဲ့စာရွက်တွေကိုကျွန်တော်တို့အဖြူရောင်အဖြစ်ပြောင်းပြီးသွားပြီဖြစ်ပါတယ်ဒီလိုမျိုးပြောင်းလိုက်တဲ့အချိန်မှာအခုလက်ရှိကျွန်တော်တို့ဒီစာရွက်မှာစလုံးတွေကကျွန်တော်တို့မထင်မရှားတွေဖြစ်ကုန်ပြီဒီလိုမထင်မရှားဖြစ်သွားတဲ့အခြေအနေရောက်လို့ဆိုရင်ကျွန်တော်တို့နောက်တစ်ဆင့်ပြန်ပြီးတော့ပြုလုပ်ပေးရပါမယ် control နဲ့ Alt နဲ့ကိုတစ်ချက်နှိပ်ပြီးတော့ level ဆိုတဲ့ဘောက်လေးကိုနောက်တစ်ခါထပ်ပြီးတော့ခေါ်လိုက်ပါမယ်ခေါ်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ဒီတစ်ခါယူရမှာကမှင်ဆုပ်တန်အမဲလေးကိုယူပါမယ်
ဘာလို့ဒီရဲ့အမဲလေးကိုယူလဲဆိုရင်ကျွန်တော်တို့စာတွေကိုထေထေချာချာပြုလုပ်ချင်တာဖြစ်တဲ့အတွက်အမဲအောင်ကာလာပို့ပြီးတော့ထင်းလာအောင်ပြုလုပ်ချင်တာဖြစ်တဲ့အတွက်အမဲအောင်မင်းစုတ်တန်လေးကိုယူပါဖြစ်ပါတယ်အမဲအောင်မင်းစုတ်တန်ကိုယူပြီးသွားပြီဆိုရင်ကိုပြုပြင်မဲ့စာရွက်ရဲ့လုံးဝဖြူခွေးစွတ်နေတဲ့အဖြူရောင်နေရာပေါ်မှာကလစ်ထောက်ပေးရပါမယ်ဒါမှကျွန်တော်တို့အမဲရောင်ရှိသမျှတွေအားလုံးကတိတာထင်ရှားလာမှာဖြစ်ပါတယ်ဒီရဲ့အဖြူရောင်မင်းစုတ်တန်နဲ့အမဲရောင်မင်းစုတ်တန်မှာကျွန်တော်တို့ကပြောင်းပြန်မှတ်ထားလို့ရတယ်အမဲရောင်မင်းစုတ်တန်ကိုယူရဲဆိုရင်ကိုပြင်မဲ့စာရွက်ရဲ့အဖြူရောင်လုံးဝဖြူခွေးနေတဲ့နေရာကိုကလစ်ထောက်ပေးရမယ်အဖြူရောင်မင်းစုတ်တန်ကိုယူရဲဆိုရင်တော့ကျွန်တော်တို့ပုံမှန်ညစ်ပတ်နေတဲ့နေရာကိုအစွမ်းအထင်းနေရှိတဲ့နေရာကိုကျွန်တော်တို့ကလစ်ထောက်ပေးရမှာဖြစ်ပါတယ်အခုဒါဆိုရင်အမဲအောင်မဲစုတ်တန်လေးကိုယူလိုက်တယ်ကျွန်တော်တို့အဖြူရောင်မှာကလစ်ထောက်လိုက်တဲ့အခါမှာအစောနာကကျွန်တော်တို့မထင်မရှားဖြစ်နေတဲ့စလုံးလေးတွေကပြန်ပြီးတော့တိတာထင်ရှားလာမှာဖြစ်ပါတယ်ကိုယ်စိတ်တိုင်းကြဖြစ်သွားပြီဆိုရင်တော့ okay လေးကိုနှိပ်လိုက်ပါမယ်ဒါဆိုရင်အစောနာနဲ့စာရင်ကျွန်တော်တို့စလုံးလေးတွေကပို့ပြီးတော့တိတာထင်ရှားလာမှာဖြစ်ပါတယ်ဒီလိုမျိုးလေးဖြစ်သွားပြီဆိုရင်နောက်ထပ်ကျွန်တော်တို့ဘာတွေထပ်ပြီးတော့ပြုပြင်ခြင်းနည်းလဲပေါ့နော်ဒီပုံမှာကျွန်တော်တို့ကဒီလောလောဆယ်ဒီအနေထားနဲ့ကျွန်တော်တို့သဘောကျသွားပြီကိုယ်စိတ်တိုင်းကျဖြစ်သွားပြီဆိုရင်ဒီပုံစံအနေထားနဲ့တန်းပြီးတော့ဒါ print ထုတ်ပေးလိုက်လို့ရတယ်တကယ်လို့ကိုကဒီပုံစံမကြိုက်သေးဘူးဒီရဲ့ပုံမှာဒီ resolution တွေအားကောင်းအောင်ကျွန်တော်တို့ပြန်ပြီးတော့ပြင်မယ်ပုံရဲ့ကြည်လင်ပြတ်သားမှုတွေပို့ပြီးတော့အားကောင်းအောင်ပြုလုပ်ချင်ပါသေးတယ်ဆိုရင်လည်းကျွန်တော်တို့နောက်ထပ် effect လေးတွေထပ်ပြီးတော့ထည့်လို့ရပါသေးတယ်ဘယ်ကနေပြီးတော့ထည့်မလဲဆိုရင် filter ဆိုတဲ့ထဲကနေပြီးတော့ sharpen ဆိုတဲ့ထဲကိုသွားပါမယ်sharpen ဆိုတဲ့ထဲကနေပြီးတော့ဒီပုံရဲ့ကြည်လင်ပြတ်သားမှုပုံမိုအားကောင်းလာအောင်ကျွန်တော်တို့ကဒီထဲမှာပြုပြင်ပေးလို့ရပါတယ်ဒီရဲ့ setting လေးတွေကကျွန်တော်ကဒီဘလောက်ကျွန်တော်တို့အတိအကျချိန်မှာဆိုပြီးတော့ပြောပေးလို့မရဘူးကိုပြုပြင်တဲ့ပုံနဲ့ကိုက်ညီမှုရှိတဲ့setting လေးတွေကိုကျွန်တော်တို့အတိုးအလျှော့လေးတွေလိုက်ပြီးတော့ညှိပေးရမှာဖြစ်ပါတယ်ကိုယ်စိတ်တိုင်းကြဖြစ်သွားပြီဆိုရင်တော့ okay လေးပေးလိုက်ပါမယ်ဒါဆိုရင်ကျွန်တော်တို့ဒီပုံလေးကအစောနာကပုံနဲ့စာရင်တော့ပို့ပြီးတော့ကြည်လင်ပြတ်သားမှုလေးပို့ပြီးအားကောင်းလာတယ်ပေါ့နော်ထိတဲ့ပို့ပြီးတော့ကြည်လင်ပြတ်သားမှုအားကောင်းအောင်ထပ်လုပ်ချင်ပါသေးတယ်ဆိုရင်လည်းကျွန်တော်တို့ Photoshop ထဲမှာ highlight ထပ်ပြီးတော့ထည့်လို့ရပါသေးတယ်အဲ့တော့ highlight ထည့်ဖို့ရာအတွက်လက်ရှိဒီရဲ့ပုံလေးကိုကျွန်တော်တို့နောက်တစ်ခေါက် Control J နဲ့နှိပ်ပြီးတော့ copy ထပ်ပွားလိုက်ပါမယ် layer 1 copy ဆိုပြီးတော့ layer လေးအသစ်တစ်ခုအနေနဲ့ထပ်ပြီးတော့ပွားလာမှာဖြစ်ပါတယ်ဒီလိုမျိုးပွားလာပြီဆိုမှ filter တွေကနေပြီးတော့အားသားဆိုတဲ့ထဲကိုသွားပါမယ် highlight ဆိုတဲ့ထဲကိုသွားမယ်ကျွန်တော်တို့ highlight လေးထည့်လိုက်မှာဖြစ်ပါတယ်ဒီထဲမှာလည်းကိုယ့်ရဲ့ပုံနဲ့ကိုက်ညီမှုရှိတဲ့ highlight အနေထားလေးကိုကျွန်တော်တို့ချိန်ပေးပါမယ်ကိုယ်စိတ်တိုင်းကြဖြစ်ပြီဆို okay ပေးလိုက်ပါမယ်အခုလိုမျိုးပုံစံကျွန်တော်တို့ပုံကပြောင်းလဲသွားတယ်ပြောင်းသွားပြီဆိုရင် layer ပေါက်ရဲ့ကျွန်တော်တို့အပေါ်လေးမှာ normal ဆိုတာလေးဖြစ်နေပါတယ်ဒီထဲမှာကျွန်တော်တို့ overlay ဆိုတာကိုပြောင်းပေးလိုက်တယ်ဆိုရင်ပုံမှာကျွန်တော်တို့ပို့ပြီးတော့မှကြည်လင်ပြတ်သားမှုလေးရှိလာမှာဖြစ်ပါတယ်အခုလက်ရှိဒါဆိုရင်ကျွန်တော်တို့ပုံကဒါစိတ်တိုင်းကြဖြစ်သွားပြီပေါ့နော်ဒီလိုမျိုးဖြစ်သွားတဲ့အခါမျိုးမှာပွားထားတဲ့ layer နှစ်ခုကို select ပေးပါမယ် control လေးကိုလက်ကပ်ပြီးအောက်က layer ပါ click တစ်ချက်ပေးမယ်နှစ်ခုလုံးကို select ပေးပြီးသွားပြီဆိုရင် control နဲ့ e နဲ့နှိပ်ပြီးတော့ပုံလေးကိုပေါင်းပလိုက်ပါမယ် layer လေးတွေကိုပေါင်းပြလိုက်ပါမယ်ပေါင်းပြီးသွားပြီဆိုရင်ကျွန်တော်တို့ဒီပုံမှာကျန်တဲ့ပုံစံတွေအကုန်လုံးကျွန်တော်တို့ကြိုက်သွားပြီဒါပေမဲ့ဒီမှာကျွန်တော်တို့လုံးဝအစွန်းအထင်းတွေကျွန်တော်တို့ဖြစ်နေတဲ့နေရာနော်အဲ့တော့ဒီလိုမျိုးကျွန်တော်တို့အစွန်းအထင်းဖြစ်နေတဲ့နေရာတွေကိုကိုကမလိုချင်ဘူးဆိုရင်တော့ကျွန်တော်တို့ဖြတ်လိုက်မယ်ဘာနဲ့ဖြတ်မလဲဆိုရင်တော့ eraser tool လေးနဲ့ဖြတ်လိုက်ပါမယ် keyboard ကနေအလွယ်တကူ shortcut key E ကိုနှိပ်ပြီးတော့ eraser tool လေးခေါ်လိုက်ပါမယ်ပြီးပြီဆိုရင်ဒီရဲ့ eraser tool လေးမှာကျွန်တော်တို့ side eraser ကကြီးနေတယ်ဒါကြောင့်ကျွန်တော်တို့သေးလိုက်ပါမယ် keyboard ကနေပြီးတော့ထောက်ခွေးအစလေးနဲ့ကျွန်တော်တို့သေးမှာဖြစ်ပါတယ်ပြီးပြီဆိုရင်သူ့ကိုကျွန်တော်တို့ဖိပြီးဆွဲပြီးတော့မှကိုမလိုတဲ့အပိုင်းလေးတွေကိုကျွန်တော်တို့လိုက်ပြီးတော့ဖြတ်လိုက်မယ်ပေါ့နော်ဒါဆိုကျွန်တော်တို့ဖြတ်လိုက်ပါမယ်ဖြတ်လိုက်တဲ့အခါမှာကျွန်တော်တို့ဒီအောက်မှာမူရင်းပုံကြီးမှာကကျွန်တော်တို့မူရင်းပုံကြီးအောက်ကရှိတယ်ပေါ့နော်မူရင်းပုံရှိနေတော့အပေါ်ကပုံဖြတ်တဲ့အခါမှာမူရင်းပုံရဲ့အယောင်လေးကျွန်တော်တို့ဝင်နေတယ်ဒါကကျွန်တော်တို့မူရင်းပုံဖြစ်ပါတယ်အပေါ်ကကျွန်တော်တို့ပြပြင်ထားတဲ့ပုံပါအဲ့တော့ဒီစာရွက်ကိုကျွန်တော်တို့လောလောဆယ် eraser tool နဲ့ဖြတ်ရတာတိတ်ပြီးတော့အစင်မပြေနေတဲ့အတွက်အခုလောလောဆယ်ကျွန်တော်တို့မဖြတ်သေးဘူးဝီကိုနှိပ်ပြီးတော့မှုတူလေးကိုပြန်ခေါ်လိုက်မယ်ပြီးရင်ဒီစာရွက်ကိုကျွန်တော်တို့နောက်တစ်ဆက်အနေနဲ့ကျွန်တော်တို့ပြန်ပြီးတော့စဉ်းစားပေးရမယ်ကျွန်တော်တို့စာရွက်တန့်ပြီးသွားတာတော့ဟုတ်တယ်ဒီစာရွက်ကိုကျွန်တော်တို့ print ထုတ်မှာက A4 စာရွက်နဲ့ထုတ်မှာလား legal စာရွက်နဲ့ထုတ်မှာလားပေါ့နော်ဒါကတော့ဒါကိုယ့်ကိုလာအပ်တဲ့ customer ရဲ့ဒါထုတ်ချင်တဲ့စာရွက် site ကိုကျွန်တော်တို့ကရွေးပြီးတော့မှထုတ်ပေးရမှာဖြစ်ပါတယ်အဲ့တော့အသုံးများတာက A4 နဲ့ဆိုတော့ကျွန်တော်တို့ A4 စာရွက်လေးနဲ့စမ်းပြမှာဖြစ်ပါတယ်ဒါကြောင့် A4 စာရွက်လေးအသစ်တစ်ရွက်ခေါ်လိုက်မယ် control နဲ့ N နဲ့ကိုနှိပ်ပြီးတော့new ဆိုတဲ့ပေါက်လေးစာရွက်အသစ်ခေါ်တဲ့ပေါက်လေးခေါ်လိုက်ပါမယ်ဒီထဲကနေပြီးတော့မှကျွန်တော်တို့ international paper ရွေးမယ် A4 ဆိုတာလေးကိုရွေးလိုက်ပါမယ် okay နှိပ်လိုက်ပါမယ်အခုဒါဆိုရင်ဘာဖြစ်လဲကျွန်တော်တို့ A4 စာရွက်လေးတစ်ရွက်ရလာမှာဖြစ်ပါတယ်
DS စာရွက်ထဲမှာကျွန်တော်တို့အစောနောက်ကပြည့်ပြည့်ခဲ့တဲ့ဒီကကျွန်တော်တို့ပုံလေးကိုဒီထဲမှာကျွန်တော်တို့အလွယ်တကူဆွဲထည့်လိုက်ပါမယ်ဒီပုံလေးကလောလောဆယ်မလိုတဲ့အတွက်ဘာတန်းလေးကနေပြီးတော့ပြန်ပြီးတော့တင်လိုက်ပါမယ်ဒီဘက်ကိုလာမယ်အခုဒီပုံလေးကျွန်တော်တို့ပြင်ထားတဲ့ပုံလေးဒါလေးကစိုက်ရွယ်စာသေးနေတာဖြစ်တဲ့အတွက် control နဲ့ T နဲ့ကိုနှိပ်ပြီးတော့ free transform 2ကိုခေါ်ပါမယ် free transform 2ကိုခေါ်ပြီးသွားပြီဆိုရင်ကျွန်တော်တို့ဒီအောက်ခြေတောင်လေးကနေပြီးတော့ကျွန်တော်တို့သိပေးရမှာဖြစ်ပါတယ်မောက်ပိုင်တာကိုကျွန်တော်တို့ကဒီလိုတွေပေါ်နေလို့မရဘူးဒီလိုတွေပေါ်နေလို့မရဘူးကျွန်တော်တို့အခုလိုမျိုးလေးတောင်လေးကနေပြီးတော့မောက်ပိုင်တာကိုအခုလိုလေးပေါ်အောင်ထောက်ပြီးမယ်ပြီးရင်ကျွန်တော်တို့ကပုံကိုအညီအညာကြီးကျင်တာဖြစ်တဲ့အတွက်ရှင်းလေးကိုလက်ကပြီးပြီးတော့မှကျွန်တော်တို့ဖိဆွဲပါမယ်ဒါမှပုံကကျွန်တော်တို့လုံးဝအညီအညာလေးထွက်လာမှာဖြစ်ပါတယ်ပြီးရင်ကျွန်တော်တို့အလဲကောင်စင်တာလေးမှာနည်းနည်းလေးကြအောင်လေးချိန်ပေးမယ်ပေါ့နော်ပြီးရင် enter လေးခေါက်လိုက်ပါမယ်ဒါဆိုရင်ကျွန်တော်တို့ပုံက A4 စာရွက်လေးထဲမှာလည်းကျွန်တော်တို့စီးပြီးသွားပြီဖြစ်ပါတယ်အဲ့တော့ A4 စာရွက်လေးထဲကျွန်တော်တို့စီးပြီးသွားပြီဒီရဲ့ပုံမှာကျွန်တော်တို့မလိုအပ်တဲ့ပါနေတယ်ပြီးရအစွမ်းထင်းနေပါနေတယ်ဆိုရင်အစွမ်းနာလိုမျိုးကျွန်တော်တို့ eraser tool လေးကိုခေါ်ပြီးတော့ဖြတ်ပါမယ်ဒီအပေါ်ကအကြောင်းအမဲအောင်အကြောင်းကြီးဆိုကျွန်တော်တို့အတွက်မလိုအပ်ဘူးတော့ပေါ့နော်ဒါကြောင့်ကျွန်တော်တို့ဒီအကြောင်းကြီးကိုဖြတ်ပြလိုက်မယ် eraser tool shortcut key E ကိုနှိပ်ပါမယ်စိုက်ရွယ်စာကိုဒီ keyboard ကနေပြီးတော့ထောင်ခွင်းအပိတ်လေးနဲ့ကျွန်တော်တို့ကြီးလိုက်ပါမယ်ဒါလေးကိုကျွန်တော်တို့ဖိဆွဲပြီးတော့ကျွန်တော်တို့ဒီမလိုအပ်တဲ့အပိုင်းလေးတွေကို eraser tool နဲ့ကျွန်တော်တို့ဖြတ်လိုက်မှာဖြစ်ပါတယ်ဒီအောက်မှာလည်းကျွန်တော်တို့ဒီအောက်မှာအစွမ်းထင်းနေပါနေတယ်ပုံမြင်ကွင်းလေးကိုနည်းနည်းလေးချက်ပြီးတော့ကျွန်တော်တို့ eraser tool လေးနဲ့လိုက်ပြီးတော့ကျွန်တော်ဖြတ်ပြီးမှာဖြစ်ပါတယ်ဒီမှာကျွန်တော်တို့ရေးကြည့်တဲ့အစိပ်ပိုင်းတွေဆိုတော့ဒါမဖြတ်မိအောင်ရှောင်ပေါ့နော်နည်းနည်းပါးပါးကျွန်တော်တို့အစွမ်းထင်းလေးပါနေတာကကျွန်တော်တို့ဘာမှကိစ္စမရှိပါဘူးရပါတယ်အဲ့တော့ဒါလေးတွေကကျွန်တော်တို့မလိုအပ်တဲ့အတွက်နည်းနည်းလေးကြည့်ကောင်းအောင်ကျွန်တော်ဖြတ်လိုက်ပါတယ်ဒီအောက်ကမဲအောင်အကြောင်းကြီးလည်းမလိုအပ်ဘူးကျွန်တော်တို့ဖြတ်လိုက်မယ်အခုဒီမှာဒါဆိုရင်ကျွန်တော်တို့ဖြတ်ပြီးသွားပြီပေါ့နော်ပုံကိုကျွန်တော်တို့ကဒီမလိုအပ်တဲ့အစွမ်းအထင်းတွေလည်းကျွန်တော်တို့အယောင်ကာလာတွေပါနေတာလည်းကျွန်တော်တို့ဖြတ်ပြီးသွားပြီပုံလည်းကျွန်တော်တို့ကလုံးဝဖြူဖွေးတန့်ပြီးသွားပြီပေါ့ဒါဆိုကျွန်တော်တို့အဆင်ပြေပြီ print ထုတ်လိုက်လို့ရပြီအဲ့တော့ print ထုတ်ချင်တဲ့အခါမှာတခါတည်းကိုယ့်ရဲ့ printer ကဒီကိုယ့်ရဲ့ computer က printer နဲ့ချိတ်ထားတယ်ဆိုရင် control P ကိုနှိပ်ပြီးတော့ကိုချိတ်ထားတဲ့ printer ရွေးပြီးတော့ချက်ချင်းတန်းပြီးတော့ထုတ်လို့ရမှာဖြစ်ပါတယ်တကယ်လို့ကိုကခုချက်ချင်းမထုတ်ချင်သေးဘူးပုံစိတ်ထားခဲ့ချင်တယ်ဆိုရင်လည်းကျွန်တော်တို့ပုံလေးကိုသိမ်းပေးပါမယ် file နဲ့နေပြီးတော့စိတ်ဆိုတာနဲ့ကျွန်တော်တို့သိမ်းပါမယ်ပြီးရဒီထဲမှာကျွန်တော်တို့ဘာ format နဲ့ကျွန်တော်တို့သိမ်းပေးမလဲဆိုရင်ဒီ JPEG format လေးနဲ့ပဲအခုလောလောဆယ်သိမ်းလိုက်ပါမယ်တကယ်လို့ JPEG format ဒါမှမဟုတ်ဒီ PSD format နဲ့ Photoshop format နဲ့လည်းကျွန်တော်တို့စေ့ထားခဲ့လို့ရတယ်เนาะ Photoshop format နဲ့ဆိုတော့ဒါတစ်ချိန်ချိန်မှာပြန်ပြီးတော့ဖွင့်ကြည့်ပြီးတော့ပြင်ချင်တဲ့ဆိုပြင်လို့ရတာပေါ့ကျွန်တော်တို့ JPEG format ဓာတ်ပုံ format အနေနဲ့စေ့ထားရတယ်ဆိုရင်เนาะဒါကျွန်တော်တို့ပြန်ပြီးတော့ PSD file အနေနဲ့ပြန်ပြီးတော့သိမ်းလို့ရမှာမဟုတ်တော့ဘူးဒါလေးတွေတော့ကျွန်တော်တို့တည်ပြီးသားလေးဖြစ်မှာပေါ့เนาะအခုလောလောဆယ် JPEG ဆိုတဲ့ file လေးနဲ့ကျွန်တော်တို့သိမ်းလိုက်မယ်ဒီထဲမှာကျွန်တော်တို့နာမည်လေးတစ်ခုခုပေးကြလိုက်မယ် TSD test ဆိုပြီးပေးကြလိုက်မယ် save လုပ်လိုက်ပါမယ် save လုပ်လိုက်မယ်ဒါဆိုကျွန်တော်တို့ပုံကသိမ်းပြီးသားလေးဖြစ်တော့အဲ့တော့ကျွန်တော်တို့မူရင်းပုံမှာတစ်ချက်သွားကြည့်လိုက်မယ်မူရင်းပုံမှာကျွန်တော်တို့ဒီပုံကလုံးဝကျွန်တော်တို့မပြုတ်ပြင်ရသေးတဲ့ပုံစာရွက်ကိုလုံးဝမတန့်ရှင်းရသေးတဲ့ကျွန်တော်တို့ပုံလေးဖြစ်ပါတယ်ဒီဘက်ကပုံလေးကကျွန်တော်တို့စာရွက်ကိုလုံးဝတန့်ပြီးသားပုံလေး print ထုတ်မဲ့ချိန်ထိကျွန်တော်တို့ပြုတ်ပြင်ပြီးသားပုံလေးဖြစ်ပါတယ်စာရွက်တစ်ခုနဲ့တစ်ခုကျွန်တော်တို့နှိုင်းယှဉ်ပြီးတော့ကြည့်လိုက်လို့ဆိုရင်ဒါကျွန်တော်တို့သိတာသွားတာကိုတွေ့ရပါလိမ့်မယ်နော်အခုနီလန်းလေးအတိုင်းကျွန်တော်တို့ဒီမတန်ရှင်းတဲ့စာရွက်တွေကို Photoshop နဲ့ပြန်ပြီးတော့ edit ပြုလုပ်လို့ရပါတယ်ပြန်ပြီးတော့ cleaning လုပ်လို့ရပါတယ်ဒီသင်ခန်းစာလေးကိုကျွန်တော်တို့နားလည်လောက်မယ်လို့ထင်တယ်ကိုယ်တိုင်ပြန်ပြီးတော့လေ့လာကြည့်ပေးပါဒီနီလန်းလေးအတိုင်းပဲကျွန်တော်တို့လေ့လာကြည့်ပေးပါတခြားလုပ်လို့ရတဲ့နီလန်းတွေကကျွန်တော်တို့အများကြီးပဲရှိတယ်နော်ပြပြပေးကျွန်တော်တို့ရှုပ်နေမှာဆိုတဲ့အတွက်ကျွန်တော်ကအလွယ်ကူဆုံးနီလန်းလေးကိုပဲကျွန်တော်ကရှာပြီးတော့သင်ပြပေးရခြင်းဖြစ်ပါတယ်ဒါလေးကိုကျွန်တော်တို့ကိုယ်တိုင်စမ်းကြည့်ပေးပါလေ့လာကြည့်ပေးပါအကယ်၍မရတဲ့နေရာလေးတွေရှိတယ်မလုပ်တတ်တဲ့နေရာလေးတွေရှိတယ်ဆိုရင်လည်းကျွန်တော်ကိုပြန်ပြီးတော့မေးမြန်းလို့ရပါတယ်အကယ်၍ကိုယ်တိုင်လေ့ကျင့်ပြီးသွားပြီကိုလည်းအမှန်တကယ်ပြုလုပ်တတ်သွားပြီဆိုရင်တော့ဒီသင်ခန်းစာရဲ့ comment လေးမှာ DON done ဆိုပြီးတော့မှရေးခဲ့ပေးပါအောင်ခင်ဗျာPhotoshop ကိုကျွန်တော်တို့အခြေခံနဲ့စပြီးတော့ကြွညချင်းကျွန်တော်တို့လေ့လာချင်ပါတယ်တက်မြောက်ချင်ပါတယ်ဆိုရင်တော့ Photoshop သင်တန်းလေးလည်းတက်ရောက်လို့ရပါတယ်သင်တန်းကြီးကလည်းကျွန်တော်တို့1000ကျပ်ပဲကြာပါမယ် Facebook private group မှာ
ဒီသင်ခန်းစာ record video file လေးနဲ့သင်ကြားပေးသွားမှာဆိုတော့ကျွန်တော်တို့ကိုအားတဲ့အချိန်မှာ group ထဲဝင်ပြီးတော့လေ့လာလို့ရတယ်ပေါ့နော်အကယ်၍ကိုက online class ကြီးမတက်ချင်ဘူး online ကနေပြီးတော့တိုက်ရိုက်ကျွန်တော်တို့ internet bill တွေကုန်တဲ့အတွက်မလေ့လာနိုင်ပါဘူးဆိုတဲ့သူတွေအတွက်လည်းစစ်ပြအောင်သင်ခန်းစာလေးတွေကိုကျွန်တော်တို့ download ဆွဲပြီးတော့လေ့လာလို့ရတယ်စာအုပ်လေးကိုလည်းကျွန်တော်က PDF file နဲ့ပေးထားတာဆိုတော့စာအုပ်လေးနဲ့သင်ကြားပေးထားတဲ့ record video file လေးနဲ့တွဲပြီးတော့ကြည့်တယ်ဆိုရင်ကျွန်တော်တို့ပို့ပြီးတော့တရားမှုရှိပါလိမ့်မယ်ပို့ပြီးတော့လည်းဒီတက်တာမြန်ဆန်မယ်ပေါ့နော်ကျွန်တော်တို့အခုဒါဆိုရင်သင်တန်းလေးတက်ချင်တယ်ဆိုရင်เนาะ Messenger မှာလာပြီးတော့ Photoshop သင်တန်းလေးတက်ချင်လို့ပါဆိုပြီးတော့သင်တန်းလေးလာ join လို့ရပါတယ်အခုဒါဆိုတော့ကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲရှင်းပြလိုက်ပါမယ်အားလုံးအဆင်ပြေကြပါစေခင်ဗျာ